ါပါဆီဂျပန်နေ online class ကနေပြီးတော့ကြိုးစားပါရနော်ဒီနေ့မှာတော့ပေါ့နော်ဒီဘက်မှာပြထားတဲ့ပုံလေးပေါ့မြင်ဘူးလားတော့မသိဘူးပေါ့နော်အဓိကတော့ဒီ anime တွေပါလေကြည့်တဲ့ခါကျရင်ဆီယမအမတ်ချစ်တဲ့ခါကျရင်ပေါ့နော်အဲ့ဒီအမတ်အသားလေးပေးပြီးတော့မှာပေါ့နော်အမတ်ချစ်တာလေးကိုမကြခဏတွေ့ရတတ်ပါတယ်အဲ့တော့ဒီပုံလေးကဘာလဲဆိုရင်တော့သူကို Hanamaru လို့ခေါ်တယ်ပေါ့နော် Hanamaru အဲ့တော့ hana ကတော့ပန်းပေါ့နော် maru ကတော့အလုံးပေါ့နော် hanamaru လို့ခေါ်ရဲပေါ့နော်အဲ့တော့ဆီယမဒီ hanamaru ကဘာအဓိပ္ပာယ်လဲဘလိုနေရာမျိုးတွေမှာတုံးတလဲပေါ့နော်အဲ့တော့အဓိကတော့အမတ်ချစ်တဲ့အခါမှာ तू ကအဲ့လိအမတ်အသားလေးကဘာအဓိပ္ပာယ်ကိုပြောတာလဲဆိုတော့အမတ်ပြည့်ရတယ်အမတ်အရန်ကောင်းနေဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့အမတ်ချစ်တဲ့အခါမှာအဲ့ဒီအမတ်အသားလေးရတယ်ဆိုရင်တော့ကိုယ်အမတ်ကအရန်ကောင်းနေဆိုတဲ့အဓိပ္ပာယ်လေးကိုပြောချင်တာပေါ့နော်ဆီယမ तू ကအဲ့ဒီနေရာမှာပဲတုံးတာလားဆိုတော့အဲ့ဒီနေရာမှာမဟုတ်ဘဲနဲ့တခြားနေရာတွေမှာလည်းတုံးတာရှိတယ်ပေါ့နော်အဲ့တော့ तू ကကုမ္ပဏီနာမည်ပဲဖြစ်ဖြစ်ပြီးကိုရဲ့တမီးပေါ့နော်မိန်းကလေးတွေကိုလည်းဟာနာမာရုဆိုပြီးတော့ပေးတဲ့အလေထားလေးရှိပါတယ်အဲ့တော့ဟာနာမာရုကဒီပေါ့နော်အရန်တော်တယ်ဆိုတဲ့အဓိပ္ပာယ်ပြင်တခြားဘာအဓိပ္ပာယ်တွေရှိသေးလဲဆိုရင်တော့စကားတွေပါတွေပေါ့နော်ဂျပန်လိုပြောတဲ့အခါမှာစတစ်ကာပို့တဲ့အခါမှာလေဒီလိုစတစ်ကာလေးတွေတုံးပြီးပို့တယ်ပေါ့နော်အဓိကသူကပန်းပုံလေးရဲ့အဝိုင်းလေးရဲ့ဖြစ်တဲ့အတွက်ကြောင့်ပြောင်းနေတယ်ဆိုတဲ့အဓိပ္ပာယ်လေးကိုပြချင်တာပေါ့เนาะအဲ့လိုပြောင်းနေတယ်ပျော်နေတယ်ဆိုတဲ့စတစ်ကာလေးတွေပို့ချင်တဲ့အခါမှာလေဟာနာမာရုဆိုတဲ့စတစ်ကာလေးတွေကိုတုံးကြပါတယ်အဲ့ဒီတော့ဟာနာမာရုဆိုတဲ့စကားလုံးလေးကဘယ်နေရာမှာတုံးတယ်ဆိုတာကိုသိကြမယ်လို့ထင်ပါတယ်เนาะအဲ့ဒါဆိုရင်တော့ဒီနေ့ကတော့လောက်ပါပဲเนาะ今日はありがとうございました。またねー。